ဒီနေ့မှာတော့ဆေးလုံးပုံစံအမျိုးမျိုးရှိတဲ့ထဲကမှာဆော့ဂျယ်ကပ်ဆူးဆိုတဲ့ပုံစံကိုပေါ့နော်ဆေးထုတ်တဲ့အခါမှာဘာကြောင့်ရွေးချယ်ပြီးတော့ထုတ်လုပ်ကြလဲဆိုတာလေးနဲ့ပတ်သက်ပြီးတော့ပြောပြပေးသွားပါမယ်ကျမကတော့မော်ဘင်ဂျမင်ပါဆေးဝါပညာရှင်ဖာမစစ်တယောက်ဖြစ်ပါရှင် ဆော့ဂျယ်လက်တင်ကပ်ဆူးဆိုတာကပေါ့เนาะဒီအပြင်ကဆော့ကပ်ဆူးရပါတယ်မှာဆေးကိုထည့်ထားတာပဲဖြစ်ပါတယ်ထည့်တဲ့ဆေးကဆေးအစီတို့အရီတို့ပေါ့เนาะဆပ်စပန်ရှင်ဆင်မီဆော့လက်တို့ကိုထည့်တာများပါတယ်အဲ့ဒီဆော့ကပ်ဆူးရပါဆိုတာကကြတော့ဂျယ်လက်တင်ပလတ်စတစ်ဆိုင်စာကာလာရန်အက်တီတင်းနဲ့ဝါတာတွေနဲ့ပြုတ်လုပ်ထားတာပဲဖြစ်ပါတယ်အဲ့လိုပုံစံလောက်ရတာကပေါ့เนาะမန်နူဖက်ချာလော
ဖုံးထားနိုင်တယ်အဲ့ဒီဆော့ဂျယ်ကပ်ဆူးပုံစံထုတ်လုပ်ထားခြင်းအပြင်ဒီဆေးကိုပေါ့เนาะပြင်ပကတెంပရေချာကြောင့်ပျက်စီးတာကိုလည်းသက်သာစေနိုင်တယ်ညင်ရတာလည်းပေါ့เนาะအမြင်မှားတယ်ပျော့ပျော့လေးနဲ့ကြည်ကြည်လေးဖြစ်တယ်ပေါ့เนาะထုတ်လုပ်တဲ့အခါမှာဆေးရဲ့ပမာဏကိုလည်းတိတိကျကျကြားတယ်ဆေးရဲ့ဘာလို့အဗလတီလဲကောင်းပါတယ် ဆော့ဂျယ်ကပ်ဆူးပုံစံတွေပြောင်းပြီးတော့ထုတ်လုပ်လိုက်ခြင်းအားဖြင့်ပေါ့เนาะဒီဆေးရဲ့ဒစ်အင်တီဂရေးရှင်းတိုင်းတိုးတဲ့နောက်ပြီးတော့ဒီဒီဆော်လူးရှင်းမရှိတဲ့အတွက်ကြောင့်မလို့အရှင်ကိုမြန်မြန်ရစေတယ်ဆေးရဲ့စတေဘီလီတီကိုပိုကောင်းတယ်ပေါ့เนาะနောက်ပြီးအစာအိမ်ကနေပြီးတော့ပေါ့เนาะအဲဆေးကိုအဘ်ဇော့ဘ်မလုပ်စေခြင်းနဲ့ဆေးမျိုးဆိုလို့ရှိရင်လည်းအခုပြောတဲ့
ဒီလိုမျိုးဆော့ဂျယ်ကပ်ဆူးပုံစံဆေးလေးတွေရှိတယ်ဆိုလို့ရှိရင်ဒီဆေးလေးတွေရဲ့ပေါ့နော်ဒီခန္ဓာကိုယ်ထဲမှာအလုပ်လုပ်ပုံလေးတွေကိုသိစေခြင်းနဲ့ရည်ရွယ်ချက်နဲ့ပြောပြပေးရခြင်းဖြစ်ပါတယ်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုလည်းပြန်လည်ဝေမျှဖို့ရာအတွက်ဒီ post တွေကို share ပေးဖို့ရာတောင်းဆိုချင်ပါတယ်အားလုံးပဲကျန်းမာရှင်လန်းနဲ့နေ့ရက်လေးတွေပိုင်ဆိုင်နေကြပါစေရှင